အားလုံးပဲမင်္ဂလာပါရှင်လူတိုင်းအတွက်နိုင်ငံသားဖြစ်တည်မှုကအရင်ပဲအရေးကြီးပါတယ်ဒါကြောင့်မလို့နိုင်ငံသားဖြစ်တည်မှုဆိုင်ရာအထောက်အထားစာရက်စာတမ်းတွေဟာဘယ်လောက်ထိအရေးပါတယ်ဆိုတဲ့အကြောင်းကို Brave Foundation ရဲ့ Director ဖြစ်တဲ့ဦးရတနာနဲ့တွေ့ဆုံပြီးတော့မှမင်းမြန်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဆရာဟုတ်ကဲ့ပါဗျမင်္ဂလာပါဟုတ်ကဲ့ပါဆရာအခုပေါ့နော်နိုင်ငံသားဖြစ်မှုနဲ့ပတ်သက်ပြီးတော့ဆိုလူတိုင်းကဒါအလေးထားကြတယ်ပေါ့နော်တို့တို့အရေးလည်းအရေးကြီးရယ်ပေါ့ဆိုတော့ဒီနိုင်ငံသားဖြစ်တဲ့ဒီအထောက်အထားစာရွက်စာတမ်းတွေပေါ့နော်သူ့ရဲ့အရေးကြီးပုံအကြောင်းလေးအရင်ဆုံးပြပြပြပါလားရှင့်ဟုတ်ကဲ့ဒီအရေးကြီးပုံเนี่ยခုနောက်မှဆရာမပြောသွားသလိုမျိုးကျွန်တော်အလေးထားတာနဲ့အဲ့နှစ်ခုကြားလာမှာကွာဟာနေရာလေးတွေရှိတယ်ဗျအဲ့တော့နံပါတ်1အနေနဲ့ကျွန်တော်ဒီအရေးကြီးပုံလေးကိုအရင်ဆုံးပြပြချင်ပါတယ်ဟုတ်နိုင်ငံသားဖြစ်ကြအောင်ထောက်ထားစာရွက်စာတမ်းကျွန်တော်တို့ဒီမှာနိုင်ငံသားစစ်စေးကပ်ပြတနည်းအားဖြင့်အရက်ခေါ်မှတ်ပုံတင်ပေါ့ဟုတ်ဒီဥစ္စာကကျွန်တော်တို့မိသူမျိုးကိုဟာမိသူမျိုးဟာဖြစ်ကြောင်းဆိုတဲ့အထောက်ထားသတိကံကပ်ပြဖြစ်ပါတယ်ဟုတ်အဲ့တော့ဒီဟာကလည်းအရန်ရေးကြီးတယ်ဗျဒီကပြားတာမရှိဘူးဆိုရင်ကျွန်တော်ဆုံးရှုံးမဲ့အခွင့်အရေးတွေစီးပွားရေးဆိုင်ရာအခွင့်အရေးလူမွေးဆိုင်ရာအခွင့်အရေးနိုင်ငံရေးဆိုင်ရာအခွင့်အရေးအများကြီးရှိတယ်ဗျတိုးတော်လည်းပဲအဲ့ဒီပုံမှာအလေးထားမှုကကြတော့နည်းနေသေးတယ်လို့ပဲကျွန်တော်တို့သုံးသပ်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဟိုဘာဖြစ်လို့တို့အနေနဲ့ပေါ့နော်ဆရာရဲ့ဒါအရေးကြီးတဲ့ဒီလိုမျိုးတစ်ခုကိုဘာဖြစ်လို့တို့အနေနဲ့ဟိုအလေးထားမှုဆရာပြောလို့အလေးသိမ့်မထားကြဘူးပေါ့နော်ဘာကြောင့်လဲတို့အနေနဲ့ဘယ်လိုမျိုးအသည့်တွေရှိလို့ဒီလိုမျိုးအလေးမထားကြတာလဲဘာကြောင့်တို့ဒီလိုမျိုးအလေးမထားကြလဲဆိုတော့ကျွန်တော်တို့ငငယ်တော့ကဆိုလို့ရှိရင်ဗျာကျွန်တော်တို့နေကြတာကရက်ွက်ထဲမှာပဲနေကြတယ်ကိုယ်ရွာထဲမှာပဲနေတယ်ကိုယ့်ရက်ွက်ထဲမှာဘသူလဲဆိုတာဘသူသားသမီးလဲဆိုတာလူတိုင်းအသိတယ်ရွာထဲမှာလည်းထူးထူးကောင်းပဲဒါပေမဲ့ခုနောက်ပိုင်းမှာကျတော့ကြောင်ရွှေ့နေတဲ့သူတွေများလာတယ်မျိုးပြကနေဒီနေဘက်ကိုပြောင်းနေနေဘက်ကနေမျိုးပြကိုပြောင်းနေအဲ့လိုလူတွေများလာတဲ့အခါမှာကိုယ်ဘသူလဲဆိုတာကိုမသိတဲ့လူတွေများလာပြီဒါတစ်ချက်ပေါ့နောက်တစ်ချက်ကကျတော့ကျွန်တော်တို့အခုနခီးသွားလာမှုအရင်တော့ကဆိုရင်ကျွန်တော်တို့ခီးသွားလာမှုကဒီလောက်ထိမဖွံ့ဖြိုးခဲ့ဘူးအခုနောက်ပိုင်းမှာစီးပွားရေးဖွံ့ဖြိုးတိုးတက်လာမှုနဲ့အတူလူတွေကတနေရာတနေရာခီးသွားကြပြီအဲ့တော့သွားကြတဲ့အခါမှာကိုမြည်သူမြွာဖြစ်ချောင်းဆိုတဲ့အထောက်ထားသက်သေကံကပ်ပြားကအရေးကြီးလာတယ်ဆိုတာကိုတော့နောက်ပိုင်းမှာတော့သိတော့သိလာကြတယ်တိုးတော်လည်းပဲကျွန်တော်တို့ကအချိန်ယူပြီးတော့ဒါတွေကိုပညာပေးဖို့လိုဦးမယ်လို့ယူဆတယ်ဗျအဲ့တော့အရင်တော့ကသူတို့လေးမထားခဲ့ဘူးဆိုတာကအရင်တော့ကဒီလောက်ကြီးလည်းမလိုအပ်ခဲ့ဘူးအဲ့လောက်ကြီးလည်းစစ်ဆေးစရာမရှိခဲ့ဘူးခီးသွားလာမှုတွေပြောင်းရွှေ့နေနိုင်မှုတွေလည်းဒီလောက်မများခဲ့ဘူးအခုနောက်ပိုင်းမှာတော့ညားလာပြီဆိုတော့ဒါတွေကပို့ပြီးတော့အရေးကြီးလာပါပြီဗျဟုတ်ကဲ့ဆရာအဲ့တော့လေဒီလိုမျိုးနိုင်ငံသားကိုနိုင်ငံသားဖြစ်ဆောင်ပေါ့နော်ကိုရှိမှဒီလိုမျိုးရှိဟိုဖြစ်ကြောင်းထောက်တာရှိရင်ဘယ်လိုမျိုးကောင်းကျိုးရှိနိုင်လဲပြီးတော့တကယ်လို့များမရှိခဲ့ဘူးဆိုရင်တို့ကြဘယ်လိုမျိုးဆိုးကျိုးတွေရှိနိုင်လဲရှင်ရှိရင်ဘယ်လိုကောင်းကျိုးရမလဲဆိုတာထက်မရှိရင်ဘယ်လိုဆိုးကျိုးရနိုင်မလဲဆိုတာလေးကိုပဲကျွန်တော်ကနည်းနည်းလေးမိမောင်းထုတ်ပြချင်တယ်ဗျအခုနံပါတ်1ကျွန်တော်တို့ကဒီမှာဒီနိုင်ငံသားစစ်ဆေးကပြမရှိဘူးမှတ်ပုံတွေမရှိဘူးဆိုလို့ရှိရင်ကိုဘယ်သူဘဝဖြစ်ကြောင်းကိုတသက်ခံလို့မရတော့ဘူးအဲ့ဒါဆိုလို့ရှိရင်နံပါတ်1အခုကျွန်တော်တို့ဒီနောက်ပိုင်းမှာဘဏ်လုပ်ငန်းဝန်ဆောင်မှုတွေများလာတယ်ဘဏ်မှာငွေသွားထုတ်ခြင်းနဲ့ကိုယ်မှာတသက်ခံကပြမရှိဘူးငွေထုတ်လို့မရတော့ဘူးဒါနံပါတ်1ပြီးလို့ရှိရင်နံပါတ်2အခုကျွန်တော်တို့ခီးသွားလာခွင့်မှတ်ပုံတွေမရှိရင်အလွယ်တကူပဲပြောပါမယ်ကျွန်တော်လေရင်စီးလို့မရတော့ဘူးအာထောက်ခံစာနဲ့စီးလို့ရတယ်ဆိုတာတွေကအရင်တော့ကပြောတာအခုနောက်ပိုင်းမှာမှတ်ပုံတွေမရှိရင်လေရင်ကစီးလို့မရတော့ဘူးအဲ့ဆိုသူ့ရဲ့ခီးသွားလာခွင့်မှာကတ်သတ်ခံရသူဖြစ်သွားပြီဒါတစ်ချက်နောက်တစ်ချက်ကကြတော့အခုကျွန်တော်တို့ဒီအခုနောက်ပိုင်းမှာကျွန်တော်တို့မိုဘိုင်းဖုန်းတွေတုံးလာကြတယ်ဆဲဖုန်းတွေတုံးလာကြတယ်အဲ့ဒါမှဆိုရင်ကျွန်တော် SIM card ကိုကျွန်တော်တို့မှတ်ပုံတင်ရတယ်တင်တဲ့အခါမှာကျွန်တော်နိုင်ငံသားစီးရေးကပြပြပြီးတော့တင်ရတာတိုးတော်လည်းပဲအခုအချိန်မှာတော့တိတ်ပြီးတော့ကြက်ကြက်မက်မက်မရှိသေးလို့လားကျွန်တော်တုံးလို့ရနေတာအကယ်၍သာကိုယ်မှနိုင်ငံသားစီးရေးကပြမရှိဘူးဆိုလို့ရှိရင်ဘလို့မှစင်ကတ်တော့ဝယ်လို့မရတော့ဘူးအဲ့ဒါဆိုရင်သူ့ရဲ့ဒီဆက်သွယ်ရေးမှာလည်းဝန်ဆောင်မှုတွေကိုသူတုံးလို့မရတော့ဘူးဒါကကျွန်တော်တို့လက်တလုံးမြင်ရမယ့်ဆိုးကျိုးတွေတိုးတော်အဲ့ဒီဆိုးကျိုးတွေကကျွန်တော်ချက်ချင်းထိရောက်တာမျိုးတက်ရောက်တာမျိုးမဟုတ်တဲ့အတွက်ကြောင့်မလို့တော်တော်များများကလည်းဒီဟာကိုသတိမထားမိကြဘူးဖြစ်နေတယ်ဒါကဒီဆိုးကျိုးတွေပေါ့နော်အဲ့ဒါအပြင်ကိုကျွန်တော်ဒီပညာရေးစနစ်ပညာရေးစနစ်မှာဆိုလို့ရှိရင်တော့မူလတန်းအဆင့်အလယ်တန်းအဆင့်လောက်မှာတော့သိပြီးတော့ပြဿနာမကြီးလာပြီမဲ့အစိမ့်ပညာရေးတက်ကူသွားတော့မယ်ဘွဲရတော့မယ်အဲ့မှာဆိုလို့ရှိရင်ထောက်ထားစားစားလည်းမရှိလို့ရှိရင်သူဒီဘွဲလက်မှတ်ကလည်းမရနိုင်ပြန်တော့ဘူးဒါတွေကဟိုကျွန်တော်လက်တလုံးမြင်ရမဲ့ဆိုးကျိုးပါအဲ့ဒါပြေကိုထပ်ပြီးတော့နည်းနည်းဖြည့်ဆွက်ချင်တာကမိဘမှာမရှိရင်သားသမီးမှာမှလုပ်ဖို့အခက်အခဲတွေများလာမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကမျိုးဆက်လိုက်ဒီအားနဲ့ပတ်သက်ပြီးတော့ဆိုးကျိုးတွေအများကြီးကြုံတွေ့ရတော့မှာဗျဟုတ်ကဲ့ပါဆရာဘယ်လိုလိုမျိုးတွေကဒီလိုမျိုးနိုင်ငံသားဖြစ်ဖို့အတွက်ဒီအထောက်အထားတွေမရှိရတာလေပေါ့နော်ထောက်ထားမဲ့ကဘယ်လိုလိုမျိုးတွေမှာအများဆုံးဖြစ်တယ်လဲရှင့်အဲဘယ်လိုလိုမျိုးတွေကအများဆုံးဖြစ်တယ်လဲဆိုလို့ရှိရင်အခုကျွန်တော်တို့ဒီ break ရဲ့အတွေ့အကြုံရပါတော့ကျွန်တော်လက်လက်မီတလောက်ပြောမယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံတဏ္ဍာရီမှာကြည့်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဓိကအခြေအနေ၃မျိုးကိုကျွန်တော်တို့လေ့လာကြည့်တယ်ဗျအခုရန်ကုန်လိုမျိုးပြကြီးမျိုးကြီးပြကြီးတွေမှာဆိုလို့ရှိရင်ပြောင်းရွှေ့သွားလာနေထိုင်တဲ့သူတွေရှိတယ်သူတို့မှကြတော့ပြောင်းရွှေ့သွားလာနေထိုင်နေတဲ့အတွက်ကြောင့်မို့လို့နေရာအတီတကျမရှိတဲ့အတွက်ကြောင့်မို့လို့သူတို့မှာအိမ်ပိုင်ဆိုင်မှုထောက်ထားအာပိုင်ဆိုင်မှုထောက်ထားဆိုတာတည်းသူရဲ့နေရက်လိပ်စာကိုအထောက်ထားပြနိုင်မယ်အိမ်တော်စုစီရင်မရှိဘူးအိမ်တော်စုစီရင်မရှိရတော့ကြောင့်မလို့သူကနိုင်ငံသားစီစီကပြရှောက်ထားတဲ့နေရာမှာခက်ခဲတွေများလာတယ်ဒါကလူမျိုးအာလူတစုပေါ့နော်ဟု
Now that duty are soon in the solution, you know, Tom Modidarima. We then come here, Didarima solution, Balasaka, Toila, Kagaja Mulu, and Nazon to a Mune Senago, Simbido, Lavaga Yuma, Tobido Shoutame. Tamuri to watch him be Naimu, Palazaka Gerishide, Mujaka Gerishide, Elu Murimale, Tarame Aishide. Now the Huajaro, Gujano, Nezabiana. Nezabiana Majara, Ujano, my timer solution, eh? Hubert, Dwala, Debebiana, Line, Taburi Shide, and of the Rurimale, the Tarasa, and Shoutabu Dago, Kandachari Shinibene. အဲ့တော့အဓိကအပြင်အဲ့၃ခုကိုတော့ကျွန်တော်တို့အဓိကထားပြီးတော့လေ့လာဟဲ့တိုးတော့လည်းပဲအဲ့၃နေရာလည်းရှိတာမျိုးမဟုတ်ဘူးဗျကျွန်တော်နှစ်နှောင်း၄ခုနဲ့တကောင်စင်းအင်းကပြောမယ်ဆိုလို့ရှိရင်မြန်မာနိုင်ငံလူကြီးရဲ့စုစုပေါင်းရဲ့၂၇ခုတည်းမှာ၃လရာခန့်လုံးအရေးတွေအပြင်ပြောမယ်ဆိုလို့ရှိရင်၁၄တန်းအဲ့ဒီ၁၄တန်းတော့လူတွေကတသိကံကြိုက်ပြားတစ်ခုမှကိုင်းဆောင်လာခြင်းမရှိဘူးအဲ့
ဒီကနေ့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 
ရှိခဲ့တယ်ဗျဟိုရှိခဲ့တယ်ရှိလဲရှိနေတယ်နောက်လဲလုံနေလုံနေအောင်ပါပဲဗျဆက်ပြီးတော့လဲဆောင်ရနေအောင်ပါပဲဒါမဲ့အဲ့နေရာမှာကျတော့ကျွန်တော်တို့ဒီပြဿနာတစ်ခုကြီးတဲ့အခါမှာဟိုအပြစ်တင်ရလာတော့လွယ်တယ်ဗောဗျမသူမလုံလို့ဆိုပြီးပြောလိုက်တာလွယ်တယ်ဒါမဲ့ကျွန်တော်တကယ်တမ်းပြန်ချင်းကကြီးတဲ့အခါမှာကျတော့လူတို့ဘက်ကတော့ဒါကိုစိတ်ဝင်စားရလားတန်ဖိုးထားရလားဒါကျွန်တော်တို့
ရမ်း လွယ် ကူ တယ် ဒါပေမဲ့ ကျွန်တော် တို့ ကျွန်တော် တို့ ဒီမှာ စီမံခန့် တစ်ခု လုပ် နေတဲ့ ရှမ်း အရှိကအ ချိန်တို မျိုးနယ်မှာ ချိန်တို မျိုးနယ်မှာ တာဝန် ရှိတဲ့ လာဝက သူ့ စီမံ ရှိတဲ့ ကျေးရွာ အုပ်စု 38 စု လုံး တွားဖို့ ဆိုတာက တကယ် လည်း တွေ့မှာ မဖြစ် နိုင် ဘူး ယ အဲ့တော့ အဲ့ဒါက ကြာ လို့ ရှိရင် ကျွန်တော် တို့က နှုတ် နှစ် ဖက် ညှိ နှိုင်း ပြီးတော့ ဆောင်ရွက် ဖို့ လိုလာ တယ် တစ်ဖက်က လူ တို့ ပညာ ပေး မယ် တစ်ဖက်က လည်း ဌာနဆိုင် ရာ တာဝန် ရှိတဲ့ သူ တွေ အနေနဲ့ ပို့ ပြီးတော့ သွားနိုင် လာအောင် ကျွန်တော် တို့ ပံ့ပိုး ပေး ကြမယ် နိုင်ငံ လုံး က လည်း ပံ့ပိုး မယ် လူ တို့ က လည်း ပူးပေါင်း ပါဝင် မယ် ဆိုလို့ ရှိရင် တော့ ဒီ ခုနက ပြောတဲ့ 14 တန်း ဆိုတဲ့ ကိစ္စက အချိန် တို့ အတွင်း မှာ ယုံနေ သွား မှာ ပါဗျ Okay, ပါဆရာအဲ့တော့လေဒီတောင်မှာပေါ့เนาะဆရာဒီအထောက်ထားမယ်ပေါ့เนาะဒီအဲ့ဒါရဲပြီးတော့ဒီနိုင်ငံမဲ့ပေါ့ဟုတ်ကဲ့ဆရာအဲ့ဒါဘယ်လိုမျိုးဟိုကွာချားလဲရှင့်အဲနိုင်ငံမဲ့ဆိုတဲ့ဥစ္စာကတော့ဒါကျွန်တော်တို့ဒါကဘာနဲ့ချီပြီးတော့ပြောနေကိစ္စပေါ့เนาะဒီကျွန်တော်တို့ဒီ stateless ness လို့ပြောကြမှာဆိုတော့ဒီအစီအစဉ်ကလည်းပြောကြမယ်ဆိုတဲ့အစီအစဉ်ဖြစ်နေတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီ14တန်းကိစ္စကိုပဲအဓိကထားပြီးတော့ပြောပါမယ်။ဒါကြောင့်ဆိုနိုင်ငံမဲ့ကိစ္စကြတော့သူကဥပဒေရေးရတွေပါလာမယ်။တခြားကိစ္စတွေပါလာတဲ့ခါကြတော့ကျွန်တော်တို့ကဒီဆွေးနွေးရတာရမ်းကျေပြန့်သွားလိမ့်မယ်ဗျ။အဲ့တော့ကျွန်တော်တို့နည်းနည်းခွဲပြီးတော့ပြောရမယ်ဆိုလို့ရှင်တော့နိုင်ငံမ
ဖွဲ့စည်းပုံအခြေခံဥပဒေတည်ပြုသည့်အချိန်တွင်တည်ဆဲဥပဒေများအရနိုင်ငံသားဖြစ်ပြီးသူဆိုပြီးတော့သတ်မှတ်ထားတယ်။အဲ့ဒါဆိုလို့ရှိရင်အခုကျွန်တော်တို့မြန်မာနိုင်ငံမှာရှိနေတဲ့135မျိုးသောတိုင်းရင်းသားလူမျိုးတွေအကုန်လုံးကငွေရပါနိုင်ငံသားတွေဖြစ်တယ်ဗျ။အဲ့တော့ကျွန်တော်တို့ကနိုင်ငံမဲ့လို့ပြောလို့မရအောင်။သို့တော်လည်းပဲအထောက်အထားမဲ့ဖြစ်နေတဲ့အတွက်ကြောင့်မို့လို့သူသည်မြေသူမျိုးဝဖြစ်ကြောင်းကိုတသက်ကံထောက်ထားမပြနိုင်ပြန်ဘူး။အဲ့ဒါဆိုလို့ရှိရင်ခံစားရတဲ့ဒုက္ခကတော့တိတ်မကွာဘူးဗျ။အခေါ်တော့နည်းနည်းလေးကွဲပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆိုတော့ပေါ့နော်ခုနကပြောသလိုပေါ့ဟိုဘယ်လိုမျိုးဟိုပြည်သူမျိုးဝဖြစ်ကြောင်းဖော်ပြရမျိုးအထောက်ထားမင်းနေပေါ့အဲ့ဒါမျိုးဆိုရင်ရောဟိုဘယ်လိုမျိုးနည်းနဲ့ပြန်ပြီးတော့ရှောက်လို့ရလဲအဲ့လိုအထောက်ထားရရဖို့တဲ့ဒီတသိကံထောက်ထားရရဖို့တဲ့အဘယ်လိုရှောက်လို့ရလဲဆိုတာတက်ကိုရှောက်ကောရှောက်ကြရဲ့လားဆိုတာကကျွန်တော်တို့စဉ်းစားကြရဖြစ်လာတယ်အခုကျွန်တော်တို့ဒီ pilot လေးလုပ်ကြည့်ပါတယ်ဒီလှိုင်းသားရမှာတစ်ခုကျွန်တော်ကြိုင်းတုံးမှာတစ်ခုလုပ်ကြည့်ပါတယ်အဲ့တော့ကျွန်တော်တို့အမှုတွေ1500လောက်ကိုဆွေးနွေးပြီးတဲ့အခါမှာဘာတွေ့လာလဲဆိုတော့ကျွန်တော်တို့အမှုတွေ1500လောက်ရဲ့စုစုပေါင်းအဲကျွန်တော်တို့80ရာခိုင်နှုန်းလောက်ကဒီလုပ်ငန်းစဉ်ကြောင်းနားမလဲဘူးနားမလဲတဲ့ခါကျတော့သူတို့ကမှတ်ဖို့ရင်လိုတော့လိုချင်တယ်ဘယ်လိုဆောက်ရှောက်အောင်လဲမသိဘူးအဲ့တော့သိတဲ့အတိုင်းပဲကျွန်တော်တို့မြန်မာလူမျိုးအများစုကလည်းရုံးထဏာဆိုလို့ရှိရင်ငကူတဲ့ဟိုကမသွားရဲမလာရဲဖြစ်နေတာတိုင်းသားဒေသတွေမှာဆိုပူဆိုးတယ်အဲ့တော့ကျွန်တော်တို့ကဒီဟာတွေကိုလိုက်ပြီးတော့ဒါပညာပေးတာတွေစီယုံလုံးစော်တာတွေလောက်ရပါတယ်ဗျအဲ့တော့အရန်ခက်ခဲနေသလားဆိုတော့အဲ့လောက်ကြီးတော့ခက်ခဲတော့မရှိဘူးတိုးတော်လည်းပဲဒီလုပ်ငန်းစဉ်လေးကိုစပြီးတော့ရှောက်ထားကြဖို့စူးစမ်းကြဖို့အဓိကအရေးကြီးတာပါဗျဟုတ်ကဲ့ဆိုတော့ဟိုသူတို့ကကနပြောလို့ပေါ့နော်ဆရာသူတို့ကဟိုစိတ်ဝင်စားကြတာဟိုကနပြောလို့ရုပ်မြင်ကနာတွေကြောက်ကြရလဲရှိရေပေါ့နော်တကယ်လို့ရှောက်ပြီဆိုရင်ရောသူတို့အနေနဲ့ဘယ်လိုမျိုးတွေဟိုလှုပ်ဖို့လိုအပ်လဲ
เออจนเราดีมาอู้ดิแต่ไม่ใช่ยาโซลูชันเนาะที่ชาวท่าเรือขามาชาวท่าสาสารนี่ที่เป็นไหนไม่รู้บ้างเลยทุกที่เป็นจนดีก็สาสารนักคู่อารอไอ้นั่นดูเสียงยักก็เดมาคอร์อารอยาเดมาคอร์อารอตะกงเสียงหมดเปล่าไอ้ตะกงเสียงรู้ไหมพี่รู้เสียงจนเราบุ้ยเสียงถ้าเราดีก็รู้บ้างเลยไอ้ละมาตอนนี้ตู้ยังมีบ้าประตูพี่รู้เสียงตู้เป็นมันนี่เลยสุดเลยอุตส่าห์ไอ้นั่นเช่าผมมาดีก็เชื่อกันพี่รู้เส้นหน้าบ้างเลยเปล่าพี่เจเน่หาดีก็รู
ဒါပေမဲ့အဓိကအနေနဲ့ကတော့ဒီအိမ်နှလုံးစင်းနဲ့မွေးစင်းလိုပါတယ်ဟုတ်ကဲ့ပါရှင်ဒီလိုမျိုးနိုင်ငံသားဖြစ်ကြောင်းဒီထောက်ထားစာရွက်စာနေဖြစ်ဖို့အတွက်ဆိုရင်ကိုကြီးရဲ့အစိုးရအပြင်ခုနဆရာပြောတဲ့လိုပေါ့တချို့နေရာတွေမှာဆိုရင်တို့ပြည်နယ်မှာရှိတဲ့ဒီဒေတာအလုံးတို့ရဲ့ရှိတဲ့ဝန်ထမ်းနဲ့တို့လမ်းမချုံနိုင်ဘူးနော်အထီအောင်နိုင်ဆိုတော့တခြား ဟိုလူတခြားလူမျိုးတွေဖွဲ့စည်းတွေကတော့အဲ့လိုမျိုးကုညီပေးတာမျိုးလို့ရှိသလားဘလို့ဟုတ်ကဲ့ရှိပါတယ်ခင်ဗျာရှိတယ်ဆိုတော့ကအခုလောလောဆယ်တာကျွန်တော်တို့အဖွဲ့ပေါ့ကျွန်တော်တို့ဒီ pilot project အနေနဲ့ဒီရန်ကုန်တိုင်းဒေသကြီးလိုက်သားရရဲ့ရှမ်းပြည်နယ်အရှေ့ပိုင်းကျိုင်းလုံမျိုးတွေနှစ်ခုမှာတော့ကျွန်တော်တို့ကပညာပေးရေလုပ်တယ်ဗျပညာပေးရေလုပ်တဲ့အခါမှာကျွန်တော်တို့ကပါလီကယ်လို့ခေါ်တဲ့ဥပဒေထောက်ကူပြုတွေသုံးပါတယ်သုံးပြီးလို့ရှိရင်ကျွန်တော်တို့ကလူတို့ကိုဒီထောက်ထားစာစာတန်းတွေအရေးပါဝင်ကြောင်းအရင်ဆုံးရှင်းပြပေးတယ်ပညာပေးတယ်ပြီးလို့ရှိရင်လုပ်ငန်းစဉ်ကြောင်း ဘလို့ရှောက်ထားမယ်ဘယ်စားတွေယူရမယ်ဆိုတော့ကျွန်တော်တို့ကလုပ်ပေးတယ်အဲ့ဒါကြောင့်မလို့အခုကျွန်တော်တို့ဒီလူမျိုးဒီဒီဘီဘီစကားပြောကန်းအစီအစဉ်ကနေတဆင့်ချန်နယ်သူတွေလည်းဒီဟာလေးတွေသိလာအောင်လို့ကျွန်တော်ဝိုင်းပြီးတော့ပညာပေးကြမယ်လှုပ်ဆောင်ကြမယ်အဲ့ဒါအပြင်ကိုအားလုံးရဲ့ရင်ထဲမှာတည်သွားဖို့ကကိုအခုနေမလျှောက်ထားခဲ့လို့ဒီထောက်ထားကဗျာမရှိရင်မျိုးဆက်လိုက်ဒုက္ခတွေရောက်န
ဒီကပြောခြင်းတဲ့ဥစ္စာကတော့ဒီထောက်ထားဆာဆာရနေပတ်သက်ပြီးတော့ဗျာဟိုထပ်ပြောပြောချင်တာများရှိတယ်လက်ရှိအဲဒီကပြောခြင်းတဲ့ဥစ္စာကတော့ဒီထောက်ထားဆာဆာရနေပတ်သက်ပြီးတော့ဗျာဟိုထပ်ပြောပြောချင်တာများရှိတယ်လက်ရှိအဲဒီကပြောခြင်းတဲ့ဥစ္စာကတော့ဒီထောက်ထားဆာဆာရနေဟိုရရှိပိုင်ဆိုင်အောင်ကြိုးစားထားကြဖို့ရယ် ပြီးရင်အဲ့ဒါတွေကိုကိုတယောက်တည်းရှိအောင်လည်းမပြီးသေးဘူးကိုပတ်ဝန်းကျင်မှာလည်းဒီဟာတွေရှိလာအောင်လို့ဝိုင်းပြီးတော့ဒီ lesson ကမ်းပေးကြဖို့ပညာပေးပြီးပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်တိုက်တွန်းချင်ပါတယ်ဘာကြောင့်လဲဆိုတော့ဒီဟာကဒါကကျွန်တော်ကဒီပြဿနာသေးသေးလေးတွေပဲပြောပြပေးတာပါကျန်တဲ့ဟာတွေက invisible မမြင်အောင်ပြမသိတာအောင်ပြဿနာတွေကဒါမဲ့အဲ့လိုအထောက်အဆားတွေမရှိရနဲ့ရေဆိုင်လာမဲ့ဒုက္ခတွေကအများကြီးရှိသေးတယ်ဗျဒါကျွန်တော်ကအချိန်ရမလို့ဒါအပေါ်ဝင်ကြောလို့ပဲပြောလိုက်တာပါအဲ့တော့အဲ့ဒါမျိုးတွေကိုရှောင်ကျင်နေဆိုလို့ရှိရင်အဖြေရရှိရင်းနေပါအခုဒီနေ့ပဲဆားလျှောက်လိုက်ပါဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်အခုလည်းပြောပေးရတဲ့ဟုတ်ကဲ့ကျေးဇူးပါခင်ဗျ